ကောဇာတက္ကရာ2022ခုနှစ်ဒီဝရလဆန်း9ရက်ခရစ်နှစ်2021ခုနှစ်ဖေဖော်ဝါရီလ8ရက်ဒီနေ့9ရက်တနင်္လာနေ့ညရန်ကုန်တိုင်းဒေသကြီးပေကုံမြို့နယ်မြန်လန်းခုနှစ်မိုင်6ဘာလုံးမှာရှိတဲ့ရတနာအောင်မြေကျောင်းရဲ့အတွင်းမှာတရင်တော်များရဲ့ဆရာတော်သံဃာတော်များဆရာကြီးဆရာလေးများ အလုံးနဲ့အတူတရားဝင်တရားလို့အထုကြတဲ့တရားနာကြတဲ့ပရိသတ်များအလုံးဒီနေ့ညဦးဇင်းတို့ဗာမြပြုတ်ပြခြင်းနဲ့ဆိုင်တယ်ဓမ္မပရဗာမြတ်စွာဘုရားရှင်ဟောထားတဲ့ကာရဏဘ26နဲ့26နဲ့80အပမဒဝတ္တအဲ့ဒီကာရဏဘ26နဲ့28ကို အဘမာဒဝဲမှာဘုရားရှင်ဟောတာတဲ့ဒီကရံ၃ပုဂ္ဂိုလ်တို့ဟောကြတာကြအသိဉာဏ်ရအောင်နော်မြန်မာလိုတော့မိသောသူတီလူမိုက်မမိသောသူတီလိမ္မာဒီလိုတရားကောင်းစီပေးပြီးတော့တရားနာကြအောင်မိတဲ့သူဟာလူမိုက်မမိတဲ့သူဟာလူလိမ္မာမိသောသူတီလူမိုက်မမိသောသူတီလူလိမ္မာမိတဲ့သူဟာဘာလဲလဲလူမိုက်ဆရာလေးတွေမိနေပါလဲလဲ မမေးလူလိမ္မာကန္နနာဘ26ကိုကြည့်လိုက်ပါဠိလက္ခဏတတင်ဂုဋ္ဌဝတ္ထုပါဠိလက္ခဝဲကြွေးကြော်တဲ့ဝတ္ထုဒီဝတ္ထုမှာဘုရားရှင်ဟောထားတာပမာဒမနုယုံစံတိပါဠံဒုံမေတီနောသံဃာအပမတင်စမိတံ တဏ္ဍတ္ထံဝရခတိဒါပထမခါဒုတိယခါကမာပမာဒမနုယုံစေထမာကာမရတိတံထံအပမတ္တောဟိဇာယံတောပပောတိဝိပုလံဒုက္ခယရှင်ရဒီမှာဥပါဒကဥပါဒကတက္ကမအပေါင်းတို့ တရားဟောတယ်လို့ဆိုရင်တော့သာတော်တရားနာနေကြပါတယ်များတက္ကရာမအပေါင်းသရောကောင်းတို့ဘာလံမိုင်မဲဒီဝေကုံသောဝံလူမိုက်ဖြစ်ကုံသောမလိမ္မာကုံသောဘာလံမိုင်မဲဒီဝေကုံသောဒုံမီရာပညာမရှိကုံသောအတိညာမရှိကုံသောသနာလူတို့သည်တွေ့လား တည်တယ်နော်ပမာဒကုသိုလ်ကောင်းမှုနိုင်မေ့လျော်ခြင်းကိုအနုယုံစံသည့်အထုတ်ကုန်၏ပညာမရှိတဲ့မိမဲတဲ့သူတွေကကုသိုလ်ကောင်းမှုမှာမေ့လျော်ကြတယ်တဲ့အပမာဒင်္စမေတံဝိဒနံတိဋ္ဌံဝရခတိမေတံဝိပညာရှိသောသူတွေဝါလိမ္မာသောသူတွေတိဋ္ဌံဝမြတ်သော တိဋ္ဌံမြတ်သောတဏ္ဏဝဥစ္စာယရနာကိုကဲ့သို့အပမတံမမေ့မလျော့အောင့်မြင့်အပ်သောတတိကိုယ်တာလျင်ရခတိစောင့်ရှောက်တယ်ပညာမရှိတဲ့လူမိုက်တွေဟာကုသိုလ်ကောင်းမှုနိုင်မေ့လျော့ကြတယ်ပညာရှိတဲ့သူတော်ကောင်းလူလိမ္မာတွေဟာကုသိုလ်ကောင်းမှုမမေ့မလျော့သောတတိတရားကိုမြတ်သောယရနာခုနှစ်ပါးကဲ့သို့စောင့်ရှောက်တယ် ညမပြန်ပြီးပြောမယ်ပညာမရှိတဲ့လူမိုက်တို့သည်ကုသိုလ်ကောင်းမှုတို့၌မင်းလျော်ကြကုန်၏ပညာရှိသောသူတော်ကောင်းတို့သည်ကုသိုလ်ကောင်းမှု၌မမေ့မလျော်သောတတိတရားကိုမြတ်သောယရနာခုနှစ်ပါးကဲ့သို့စောင့်ရှောက်ကုန်၏ဒါပထမကာရယထိပ်နော်နောက်ဒုတိယကာရကြတော့ ကန္နဒမ26ကျတော့မာပမာဒမနုယုံစေတမာကာမရတိတံထံအပမတ္တောဟိဇာယံတောပပောတိဝိပုလံဒုက္ခတသမထိုးကြောင့်ဥပဒကဥပဒကတို့တုံမေတင်တို့သည်ပမာဒံကုသိုလ်ကောင်းမှုနိုင်မင်းလျော်ခြင်းကိုမာယုံစေတမရှင်စေကုန်လေကုသိုလ်ကောင်းမှုမှာမမေ့ကြနဲ့တဲ့ ကာမရတိတံထံဝုဒ္ဓကမ္မဣရိတာကာမတို့၌
Nhất tế mũi liệu chiếu sợ tỏ tân na hô tỏ báo phổ gồ lê. Mà nà mà nụ yông dễ thả lông nà bí mà phía dì gông nê. Nào áp bà mạ đô hì xa yàn đô bà bò đi ưu gù lăng tù khá. Hì thù sạc ngàn nè. Áp bà mạ đô. Cú tù gà mù nè mà mê mà lì yà đô. Xa yàn đô nà bà đô sàn xì đô. Nà bà đô sàn xì đô bò gù tì. Quý bù lăng. Nhàn bò đô tù khá chăn nà chân đô bà bò đi yào yì. Đây bây giờ, cô được con mua đầy mê nhỏ dạ con nế. Con mua con đốt nế. À dô mô nguyện dạ con nế. Cô được con mua đầy mê mê lì ở đó. Thật đi nè, dưới dòng đó tụ tì. Tâm bắt đầu vi bắt nà, quá mẹ đi xì đó. Bên bèo đó, mẹ mẹ đó, chẳng là tụ khá gùi á xì đi. Đây bây giờ, bây giờ mẹ nó. Cô được con mua đầy mê mê lì ở dạ con nế. Mà bà mà đã mất được yếu dễ thả. Câu này nè nè nè. Mì chà nè, đưa câu nà đi. Câu nà bên đuôi chà nà, câu nà đi chà rà lúc của mì. Câu nè, cú tù câu mù đi hù. Mì chà nè. Nào, mà kà mà rà đi tàn thông. Kà mà gồm đu nè. Yô mù nguyên chà nè. Uthu kà mà kì lì tà kà mà. Kì lì tà kà mà sà rà kì lì tà yếm chà nè. Vô tu gà mạ sà rà bì sì vô tu phò mạ tuệ đề tì kì lì tà. Ê rà lì bà phía chà nè. Cú tu gà mù nè. Mà mì mì lì ở chà gà nè. Cú tu gà mù đô nè. À yô mù yên chà gà nè. Cú tù gà mù nè mì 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 lì ở đô. Tà tì nè bì dòng đô tù tì. Tà mì tà vi bà tà nà bà vò nà gù. Bà mì nà dì xì đô. Bèm bì ô đô. Mì nà bì nà dò chà nà tù gà gù nà xì đì. Cú tù gà mù mì nì tè tù à. Lù mì bè. Lù mì tè à mì nì tè. Tù lì mà già rò. Mà mì ưu ưu rè. Mà mì rè. À bà mà rà bì phù ưu rè. Mà mì ưu rè. Đạo huy gà ưu trù xếp bà. Ây đạo huy gà ưu trù xếp bà nè xì. Thì lô xì hàm ảnh là dù mà mì ưu. Thì hào xì hàm ảnh. Đạo huy gà chân xì đạo ưu trù xếp bà. Mà thả nó. Sa di, sa ra, bhyan di, marana, bè lì bà, dây dàn dà, naga dàn dà, hara bà rì yedana. Sư dù gà xếp bà. Sa di, vui phá rè. Vui phá rè, vui dà phá rè. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn. Giá đi bì, đô khá. Bởi vì vậy, là xin yên lạc. Cô là xin lạc, mì quá bạch trên nhìn. Xin yên lạc. Thì xin yên mê thật lưu chân lạc, mô lô chân lạc ổng lộ thả lạc. Tao đào mì ngay. Sở ra. Ú rê, ú mê yên mê. Ú vì dù khá lì ra gái, nà lì nà khá yên mê lông lì nà mạ gong, nà lì nà mạ gong. Gong lô tù gô lô mạ gong nô. Sa Thì đâu có phía chân là mà phía chân là phía chân là tốt. Đã vậy chứ. Sa đi sa ra. Nào đúng là phía đi. Phía đi sa ra. Nà chân là phía nà. Phía nà là vô lưu phía chân là vô lưu mà phía chân. Khu nà yoga đi thu tát đi. Rô ngàn tà đà gà đi sai đi. Vô lưu phía chân là vô lưu mà phía chân. Thì nô mà phía chân là thao tà nguy gà yu rô tì nè à nè lô áo. Sio. Tà nguy gà vô tù. Sa di ye, nao tuku a sa ra ye, nao tuku a bhyā di ye. Pali lo so ye, sa di sa ra, vipa re, pridhani ni re, sa ra sa ra o me ne, bhyā di sa ra, na re, bhyā re, mama majam chate, rogandara gadi, saite, Nào tức của ám Vara nà tế sâu nè. Tế sâu nà rõ tốt hạ chí dông bộ. Sa di sa ra bhyā di Vara nà. Nào tức của ám Bê lê bộ. Ám Bê lê bộ ám Kuna sa sa nè. Chí dù rõ chí mạng nè. Sa rõ chí sông mạ thả nè. Nghĩa sĩ đê, trí sàn sĩ đê, trí đà sĩ đê.
အဲ့ဒါလေးရှိတယ်အဲ့ဒီကိုမယောင်စင်နဲ့လူဘုံရှိတယ်နတ်ဘုံရှိတယ်မြမဘုံရှိတယ်အဲ့ဒါကြီးတကယ်ရှိတယ်ကောင်းတဲ့နေရာတကယ်ရအောင်လုပ်တယ်ကိုယ်လည်းတည်ရအောင်ပဲဘယ်လေးဘုံကမိမိရောဘောဝဆန္ဒနေစတ္တရောအပါယသက္ကကိယတတိတာပမတ္တတနာမမိမိရောဘောဝဆန္ဒနေတဲ့သူအတွက်စတ္တရောအပါယကိယတတိဆံပြည့်တယ်သူတကယ်ဆိုတဲ့အပေလေးဘုံဆိုတာသက္ကကိယတတိတာကိုယ်ပိုင်အကြီးလိုပဲကိုယ်နဲ့ဆက်ဆံနေတယ်ဇာတိစရာဇာတိပရဏနောက်တစ်ခုကအပေလေးဘုံတာဝေကဝုထု7ပါးရှိတယ်ဘယ်တစ်ပါးရှိခုဘယ်တစ်ပါးရှိတယ်5ပါးရှိတယ်နံပါတ်1ကဇာတိနောက်တစ်ခုနောက်တစ်ခုကဇရာနောက်တစ်ခုကဗျာတိနောက်တစ်ခုကမရဏနောက်တစ်ခုကအပေလေးကိုနောက်တစ်ခုကအတိတ်တန္တရာတဲ့အတိတ်တန္တရာဆိုတာအတိတ်ကတို့ဒီဘလောက်ကောင်းတာတွေလုပ်ခဲ့လဲမသိနိုင်ဘလောက်မကောင်းတာတွေလုပ်ခဲ့လဲမသိနိုင်ဗရာဇာတိတို့ကြည့်ပါလားရှေ့ဘုရုမောရတာမြတ်စွာဘုရားရှင်လက်ထက်တရားဗျာဒိတ်တွေရထားတာလေကောရမမြတ်စွာဘုရားရှင်လက်ထက်မှာဝိနည်းဆောင်နေရာမှာဣတတဲ့ရမယ်ဆိုပြီးတော့ညာနာတိတိမကြီးဖြစ်မယ်ပတိမကြီးပတိသမီးဖြစ်မယ်ရုပ်ချိုးမယ်ပစ္စည်းဥစ္စာပေါ်မယ်ညာနာတိတိမကြီးဖြစ်မယ်လို့ဓာတိစကားချောင်းပြီးသားနောက်ဆုံးဘဝမှာကုဒါသဆိုတဲ့မျိုးသားတစ်ယောက်နဲ့ဘုရားဖြစ်မယ်နောက်ဆုံးကျွတ်မဲ့ဘဝလွတ်မဲ့ဘဝမှာတော့မှာနော်ကုဒါသဆိုတဲ့မျိုးသားနဲ့အကြောင်းပါကိုရလိုက်ပြီးကလေးပဲနေရောက်ရဟာ၃ယောက်တည်း၃ယောက်တည်းကလေးနှစ်ယောက်လေအကြီးလေးကရှင်နစ်နေတယ်လေအငယ်လေးကစွန့်ကြည့်နေတယ်လေယောက်ျားချင်းတဲ့သူကမွေးကြိုက်နေတယ်လေအဖေရဲ့အမေရဲ့မောင်လေးရဲ့အဲ့ဒီနေပဲဒီပြင်းပုံတိုင်းကြပြီးတော့အိမ်ပြီးပြီးတော့မီးလောင်ပြီးတော့တည်ကြတယ်တနေတည်းဆိုတော့ခအဝတ်မကန့်နိုင်တော့အဝတ်မကန့်နိုင်မင်းနဲ့အယူမှိုင်းဖြစ်ပြီးတော့လျှောက်ပြင်းလွှိုင်းသွားရင်လည်းဘုရားတရားဟောနေတဲ့ပရိသတ်ထဲရောက်သွားပြီအဲ့ဒီတော့မှဘုရားရှင်နတ်တန်ဒီဗုဒ္ဓတာနာယနာပိတနာပိပန္တောဟာဆိုပြီးတော့ဒီတရားလေးဟောလိုက်တော့မှသောတပန်ဖြစ်တာသောတပန်ဖြစ်တာနဲ့ယူယောကလည်းအလိုလိုပြောင်းပြီးသားဖြစ်တာနောက်ယဟန္တာဖြစ်ရောဇာဝတ္တတဏ္ဍီဝိသတိဒီကာရာလေးဟောတော့ယဟန္တာဖြစ်သူဆိုလို့ရှိရင်စောကြီးတည်းဓာရီရပြီလားကိုယ်တော်မြတ်စွာဘုရားရှင်ရဲ့လက်ထက်မှာပတ္တာစာရံဘောအများအခေါ်ဆိုပတ္တာစာရံဘောဒီနာမည်နဲ့ဝိနည်းဆောင်ဣတိတဲ့တောင်ရအောင်တတိသမီးရလည်းဖြစ်အောင်မယုတ်ကလည်းချုံနောက်ဆုံးဘဝအကျိုးပေးပြီးနောက်ဆုံးဒီဘဝပြီးရင်နိဗ္ဗာန်ကြွအောင်မယ်သူနိဗ္ဗာန်ကြွအောင်မယ်သူတော်မှာအတိတ်တန်တရာဘယ်လိုတွေဘလို့တော်မှာမှွေခဲ့နှောက်ခဲ့တယ်မသိဘူးခိတ္တတရားအဆိုးတက်တရားဝတ္တရားခါဝတ်မကနဲ့တော့ယူသွားတို့ဒီတာမန်လောကရန်ဒီအပြင်မှာကြုံရတယ်ဆိုတာပရဇာတိတို့လောကရန်မပြင်းပါဘူး။ယောက်ျားလည်းမရှိတော့ဘူးဒုက္ခမ။တာကြီးလည်းလည်းရှင်နေသေးပြီ။တာငယ်လည်းလည်းစွန့်ချလို့သေးပြီ။မိဘရင်းချာဖြစ်တဲ့အမိနဲ့အမေရဲ့မောင်လေးလည်းရှိတယ်သူတို့ရံတယ်။နေပြင်းမောင်လေးနေကြမိရဲ့လောင်းတနေတဲ့အကုန်လုံးတည်။ခါဝတ်မကတဲ့။အဲ့လိုအတိတ်တန်တရာရှိတယ်တဲ့။ဒိဋ္ဌန္တရာငိုခဲ့တဲ့ညရည်ညာတမုဒ္ဒရာ၄စင်းမကများခဲ့ပြီအတိတ်တန္တရာအဲ့ဒါကိုကြည့်ပြီးတော့လေတံဝေခါကြီးယူပါတယ်တံဝေခါဝတ္ထုတချို့ဒီဘောမှာကောင်းတယ်နော်ကိုယ်ငွေရကောင်းတယ်နှုတ်ကိုယ်နှုတ်စိတ်တုံးမှာကောင်းတယ်ဒါပေမဲ့အတိတ်တန္တရာဘာလို့ဒုက္ခမှမသိဘူးဒီပရဇာတိတို့ကြည့်ပါကောင်းပြီနိရုပ်ကလည်းချောတယ်ပစ္စည်းဥစ္စာရှိတဲ့မိဘထံမှာလည်းပရိသတ်တွေနေပြီးတော့လူဖြစ်တယ်ဒီဘောမှာယဟန္တာလည်းဖြစ်အောင်မတိတ်ကောင်းတယ်ဒါမှအတိတ်တန်တရာလုတ်ခဲ့တဲ့အကျိုးဆက်တွေအကြောင်းအကျိုးတွေရှိတော့ယူမကြီးကိုဖြစ်ပြီးတော့မှဣတတဲရတဲ့ပိကုမကြီးဖြစ်တယ်။ရဟနာမကြီးဖြစ်တယ်။တို့များလည်းကိုကကောင်းနေပြီကိုအူရံတို့အူရံကိုလို့စိတ်သုံးမကောင်းနေပြီဝိတ္တရာဘာတွေလုတ်ခဲ့လို့ဘာတွေဝိတ္တရာလျှောက်လိုက်တယ်တရကတကတယောက်နဲ့တယောက်ကရည်စဲရှိရင်လည်းဆုံရတယ်ဝိကျွေးရှိရင်လည်းဆုံရတယ်ဝိကျွေးဆက်ဖို့ဆုံရတယ်သူ့ဝိကျွေးကိုဆက်ဖို့ကိုဝိကျွေးသူဆက်ဖို့ဆုံရတာရှိတယ်ဒီဘာနဲ့သာသမီအဖြစ်လာဆုံးတယ်။မိတ်ဆွေတင်ကအဖြစ်လာဆုံးတယ်။ဇနီးခင်မောအဖြစ်လာဆုံးတယ်။အဲ့လိုအတိတ်တန်တရာကိုကြည့်ပြီးတော့တံဝေကရှိဦးတယ်။တံဝေကဝတ္ထု
ဇာတိရဲ့စရာရဲ့ဉာဏ်တိရဲ့မရဏရဲ့အပင်လေးပါးရဲ့အတိတ်တန္တရာနောက်တစ်ခုကအနာဂတ်တန္တရာအနာဂတ်မှာအခုဒီနေ့ရည်စားပြီးလောင်းနေရတာအနာဂတ်ပဲဒီအနာဂတ်မှာဘာဖြစ်ဦးမလဲဘာမှမသိဘူးတည်ပြီးတဲ့နောက်ပိုင်းဘယ်ဘဝရောက်မလဲဘလောက်စူးစူးဝါးကြုံမလဲဘလောက်ကောင်းမွန်ကြုံမလဲဘာမှမသိဘူးအဲ့ဒါကြောင့်ဉာဏ်ကိုလွတ်မချာဉာဏ်ကိုလွတ်မချာနေရတယ်။တွားနေရမှာလေကိုကမျိုးစေ့တွေချအားထားတာဆိုတော့ဒီမျိုးစေ့တွေကိုရုပ်သိမ်းနိုင်အောင်လုပ်တယ်။တို့တွေကမျိုးစေ့တွေအများကြီးချခဲ့တာလေ။တန်ဖြစ်စီတဲ့မျိုးစေ့၊သမီးဖြစ်စီတဲ့မျိုးစေ့၊ခင်မုန်းဖြစ်စီတဲ့မျိုးစေ့၊ဇနီးဖြစ်စီတဲ့မျိုးစေ့၊မကောင်းတဲ့မျိုးစေ့၊ကောင်းတဲ့မျိုးစေ့ဒါတွေအများကြီးချခဲ့တာ။ဒီမျိုးစေ့တွေအများကြီးချခဲ့တာဆိုတော့အဲ့ဒါရုပ်သိမ်းဖို့ကြိုးစားတဲ့ရုပ်သိမ်းနိုင်အောင်လုပ်တဲ့အဲ့ဒါမရုပ်သိမ်းနိုင်လို့ရှိရင်လဲအောင်မယ်ဒုက္ခပြောင်းမယ်ဝတ်တယ်မပြတ်ဘူးဒီအနာဂတ်တန်တရာအတွက်လေတို့များတန်ဝေကယူပြီးတော့ရုံးထွက်နိုင်အောင်သိမ့်ပိုက်နိုင်အောင်လုပ်တဲ့နောက်ဆုံးရှိခုမြောင်းအောင်မိမိရဲ့အာဟာရပရိယသနာဒုက္ခအာဟာရပရိယသနာအစာအာဟာရစားတဲ့ဒုက္ခရှားဖွေရတဲ့ဒုက္ခအစာအာဟာရစားဖို့အတွက်ရှားဖွေရမလုံတော့စားဝင်နေရတဲ့ရှားဖွေရမချောင်းအဲ့ဆရာရှားဖွေပြီးသွားပြီရှိသွားပြီစားမယ်ဆိုကြတော့လေကျမိုင်ကောင်းတဲ့ဒီအရွယ်တွေဆိုတော့ကျမိုင်ကောင်းတော့စားနိုင်တယ်စားတော့အစာကြည့်တယ်လေရှုနေနေလေးအရွယ်လေးကစကားပြောလာတယ်ဆိုရင်ဒီအစာမကြည့်လို့ပြန်အန်နဲ့အစာမကြည်လို့ရင်ခံလို့ဘလို့ဖြစ်လို့ဘလို့ဖြစ်လို့ဆိုတော့အကောင်းကြီးအများကြီးဖြစ်လာဒီတော့ကြာညံလို့ဆိုတဲ့ဒုက္ခဘလို့ဖြစ်လို့ဆိုတဲ့ဒုက္ခအာရပိယတနာခဏအောင်ခဏဒုက္ခဒီအာရအောင်လေကိုရှိမှမြင်နေတော့မယ်တော့မစားခင်နေပဲဟိုဘယ်ဟင်းလေးတော့မှုလိုက်တာဘလို့စားစားလေးတော့မှုလိုက်တာကောင်းလိုက်တာဆိုသူတို့ကိုယ်ကိုယ်သဘောကျစားလည်းပြီးတော့ဒီအာဟာရပရိသနာဒီအာဟာရကြီးကိုစားကူးစားပြီးတာနဲ့ဂျင်းကြီးအဖြစ်ဂျင်းငယ်ဖြစ်နေတာလည်းသွားဆော့ဆော့ပြီးတာနဲ့စောစောကမျက်မျက်နှုံးနှုံးနဲ့သုံးစားသုံးဆွဲထားတဲ့ဟာလေးနော်နန်းရှုပ်ပြီးအိုးမွေးလိုက်တာဆိုတဲ့အရာအိုးကောင်းလိုက်တာဆိုတဲ့အရာပြန်ပြီးတော့အငြိအကျဖြစ်ပြန်လဲဆော့လိုက်ကောစောစောကမွေးတဲ့ဟာလေးနန်းကြည့်တော့ဝေးချိုင်းတဲ့ဟာလေးဘယ်ဟာလေးလဲဆိုပြီးတော့ဘယ်သူမှသားပြီးတော့စမ်းမကြည့်တော့ဘယ်သူမှသားပြီးလက်ကနေနဲ့ခိုင်းမကြည့်တော့သူမှသွားပြီးတော့တေချာစုံနေမကြည့်တော့သူမှသွားပြီးတော့ပွေမကြည့်တော့ချက်ချင်းဟောတန်ရုံးစင်ပြတ်သွားတယ်စောစောတော့ကြိုက်ပါတယ်သဘောကျပါတယ်မြစ်တက်ပါတယ်မြင်လို့ပါတယ်အခုကြတော့ဖဲ့တော်မကြည့်ကြတော့အာရပိယတနာဒုက္ခအဲ့ဒီဒုက္ခဒီခန္ဓာဝခန္ဓာဒုက္ခမလွတ်ချနိုင်ဒီညကာလပတ်လုံးကြုံရမယ်အဲ့ဒါကိုလည်းတာဝေကအဖြစ်ယူပြီးတော့အမင်းနဲ့တဲ့အပမတာတာဝေကဝတ္ထု၈ပါးပမာလုံးပြုံးမယ်ဇာတိဆိုတဲ့မွေးဖွားတာရဲ့စရာဆိုတဲ့ဥမင်းရင်ရောတာရဲ့ပြာတိဆိုတဲ့မမမကျန်းဖြစ်တာဖြာနာတာရဲ့မရဏဆိုတဲ့တီတာရဲ့နောက်နဘတ်ငါအပေလေးဘုံဒီအပေလေးဘုံကကိုယ်နဲ့ဆက်ဆက်နေတဲ့အချိန်ပြေးရောက်နိုင်ခြင်းရှိတယ်ဒီရန်လုံအောင်ယုံမယ်ဆိုပြီးတော့တိုင်းမင်းကယူပြီးလို့တဲ့နောက်နဘတ်၆ကအတိတ်တန်တာနာနဘကောင်ကနာဂတန္တရာနာဂတန္တရာကိုသိမ့်ပိုင်နိုင်အောင်ရှုပ်သိမ့်နိုင်အောင်ကြိုးစားမယ်။နောက်နဘရှိကမိမိရဲ့အာရပိယတနာဒုက္ခဒါတွေကိုစဉ်းစားပြီးတော့ယုံထွက်ခြင်းစိတ်ပေါအောင်ယုံတဲ့လုံးတဲ့နော်အဲ့ဒါဒီမမေ့နဲ့ပမာဒမလူယုံစံတိပါဏာတုံမီဒီနောဇနာအပမတေသမိတံဝိတဏတိထံဝရခတိမြတ်ရှင်ဒီကရာဒီတရားကာလဤဟောပြပုံကပမာဏမနုယုဇန်တိဣမန်တိမတေသနံနဲ့ဤတရားကာလတေသနာတော်တတ္တမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ဇေတဝန်နှင့်ဇေတဝန်အကြောင်းတော်၌ဝိရဏတော်တရင်သုံးတော်နေထိုင်တော်မူစဉ်ပါဏနက္ခတ္တပါဏနက္ခတ္တကိုအာရဘအကြောင်းပြုကတိသည်ဟောတယ်ဘာလနက္ခတ်ဘာလဆိုတာလူမိုက်နက္ခတ်ဆိုတာနက္ခတ်ပွဲတယ်ဤကသမိတဲ့တဘာသောသမိရေခါ၌သာဝတိယသာဝတိပြည်၌ဘာလနက္ခတ်တဏာမဘာလနက္ခတ်မြည်သည်ကိုဒ
တင်ကုတ်ထံကြွေးကြော်တဒံတဲ့တောင်းထိပ်မှာဘာလနှက်ခပ်ဝဲကြွေးကြော်တယ်တဲ့ဘာလနှက်ခပ်ဝဲလှုပ်တယ်တဲ့ဘာလနှက်ခပ်ဝဲလှုပ်ဖြစ်ပေါ်တော့ဒီနှက်ခပ်ပွဲတပင်ကျင်းပါလာပေါ့လေနာမည်တော့ဘာလနှက်ခပ်တဲ့အလုံးမိုင်မဲတဲ့တွေ့ဝေးတဲ့လူရာတဲ့ပြာရင်းနဲ့တဲ့နှချေးရင်းနဲ့တဲ့ခန္ဓာကိုယ်လိမ့်ကြံပြီးတော့ခொနည်းပံလုံးရုပ်မှညဉ့်ဉန်းဆိုးသွမ်းတဲ့ယူစုတဲ့မသူတော်ကောင်းမသူတော်နဲ့စကားရင်ပြောပြီးတော့အော်ဟဲ့လှဲ့လေပြီးတော့သွားကြတယ်တောက်ဆံမူးရပြီးတော့သူတို့ကတကြံလိုပဲသူတို့လည်းတကြံပေါ့နော်နှက်ခတ်ပေါ်တယ်လို့တော့အလုပ်တွေပိတ်အဲ့နေဆိုရင်ရှောက်ရှောက်ပြောလို့တခါတခါဘုရားကအိန္ဒိယပြန်ဦးသွားရင်လည်းအဲ့ဒီအိန္ဒိယတခြားနဲ့ကြောင်းရင်တချို့နေကြသွားအဲ့ဒီနှချေးတွေနဲ့ခန္ဓာကိုယ်နှချေးတွေနဲ့ပက်တဲ့နေရှိတယ်ရှွန့်နဲ့ပက်တဲ့နေရှိတယ်ရေနဲ့ပက်တဲ့နေရှိတယ်တချို့ကြောင်အမုံအမုံနေတယ်အနီမုံနေတယ်အဝါမုံနေတယ်အဲ့ဒါလည်းပက်တာလည်းရှိတယ်သူကယူဆရအများကြီးဆိုတော့တနေ့တနေ့လည်းမတူဘူးဟိုတနေ့တော့ဆိုတော့ဒီအိန္ဒိယတခြားနဲ့ကြောင်းဘုရားကရားနဲ့ညာတွင်ချင်းအဲဆရာတို့ရောက်အောင်သွားတောင်းတောင်းလည်းသူတို့မထုတ်ထွက်တဲ့လူကလည်းအားအားမကားရီပိတ်အနှချီတွေနဲ့ပက်အမွေရှောက်လို့တယ်ကုတိချီတယ်ဟာဘုရားလက်ထက်ကတော့သူတို့နှက်ခတ်ပွဲသမီးနဲ့ယူပြီးရှိတယ်ဒီမှာတော့ဘာလနှက်ခတ်ပွဲဘာလနှက်ခတ်ပွဲဘယ်လိုလုပ်လဲဆိုရင်ဆဲကြတယ်ဆူရတယ်တောက်ကြတယ်စားကြတယ်မူးကြတယ်ယူကြတယ်နှချီတွေနဲ့ခန္ဓာကိုယ်လိမ့်ကျန်တယ်ကျုံမညဉ့်နဲ့ရင်ဆိုင်နဲ့အတန်ဒီနဲ့ပြောတယ်ဆိုရင်အော်တယ်ဟဲ့တယ်အင်းရဲ့အဝရီမှာသွားသွားပြီးတော့ရှစ်ချောက်ဖွဲဖြစ်တဲ့နားမကြောင်းမကြောင်းမနာတာဖြစ်တဲ့စကလုံးနေနဲ့သွားသွားပြီးတော့အော်ကြဟဲ့ကြတယ်အင်းတကားတိုင်းအင်းတကားတိုင်းနေမှာရိုက်ရိုက်ချက်ရက်ပြီးတော့သူကမလျောက်ပတ်မသိမ့်တော်တဲ့သူတော်ကောင်းတွေမကြောင်းမနာတာဖြစ်တဲ့မိဘနဲ့သားသမီးနဲ့မိဘအဖေနဲ့သမီးအမင်းနဲ့သားမကြောင်းမနာတာဖြစ်တဲ့စကလုံးနေနဲ့နားချမ်းသာခြင်းကမဆွမ်းနိုင်တဲ့နားမချမ်းသာတဲ့စကလုံးနေနဲ့အော်ကြဟစ်ကြတယ်တဲ့အဲ့လိုအော်ဟဲပြီးတော့ညိုတဲ့အခါမှာအတပြန်တစ်ချက်တို့နှစ်ချက်တို့ပဲဝဲတို့အဲ့ဒါလေးတွေပြေးလိုက်တဲ့ဆိုရင်သူကအဲ့ဒါလေးယူပြီးတော့ထွက်သွားတယ်သူကဒီကနော်ဒါနဲ့တောက်ကြစားကြပြောကြပန်းကြတော့ခုနှစ်ရက်အဲ့ဒီတောင်းထိပ်မှာငါးကလေးအတိုင်းရှိရှိတဲ့အရိယာဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့တပည့်တကာရင်းနေရှိကြတယ်။သောတပန်ဒီတက္ကရာကံဒီအနာကံဒီဘလောက်လဲ။ယန္နာပါအပါဆိုရင်ငါးကလေးတောင်ရှိတယ်တဲ့သာဝတိ။အဲ့အရိယာငါးကလေးတဲ့တို့မပါအောင်လား။တို့ဘယ်တွေမပါ။ဘုရားရှင်သာဝတိအဲသာဝတိမောင်ရတကြုံမှာတရင်သုံးတော့ခေစကုတော်ဘုရားရှင်ဆင်းတော့တီတွေးတွေ့တယ်တဲ့။တီတွေးတွေ့တော့ဘုရားရှင်ကျုံတယ်တဲ့။ပြိတ္တာကြီးပေါ့လေ။အညီရောအနန္ဒမေးတာရှင်မရတဲ့ဘာဖြစ်လို့ပြုံးတာလဲတဲ့ဆိုတာအဲ့ဒီအကောင်လေးမင်းတွေ့လားတဲ့ဘုရားရှင်တွေ့ပါလေဘုရားတဲ့အနောက်ခါကျရင်ငါဘုရားရှင်ရဲ့သာသနာကိုစောင့်ရှောက်မဲ့သူတွေငါဘုရားရှင်သာသနာကိုကိုယ်ပဲစီကံမဲ့စောင့်ရှောက်မဲ့သူတွေလို့ဘုရားရှင်အဲ့လိုမိန်တယ်တဲ့တို့ဖွဲ့တယ်ပေါ့တို့ဖွဲ့တယ်ချိုးလေအဲ့ဘဝကနေသူဖြစ်ပြီးတော့သန္တနာဆောင်ရှောက်တာဖြစ်မှာတချို့ကြတော့လေနတ်ပြည်ကနေဆင်းသက်လာတယ်တချို့ကလည်းလူပြည်ကနေတချို့ငရေတရိစံပြစ်တာနေဖြစ်လာတာရှိတာမျိုးမျိုးပေါ့လေတောင်းထိပ်မှာငါးကတိအတိုင်းရှိရှိတဲ့အရိယာပုဂ္ဂိုလ်တွေရှိကြတယ်တဲ့အဲအရိယာပုဂ္ဂိုလ်တွေကမြတ်စွာဘုရားနဲ့ယန္တန်ဃာတွေကိုဘာလနှက်ခတ်ဘွဲရခုနှစ်တိတိကျမှမှဆိုတော့အကြောင်းကိုသွားပြီးတော့တန်ဃာတော်တွေရောမြတ်စွာဘုရားရှင်ရောအရှင်မြတ်တို့ဘုရားဆုံးခံခုနှစ်တိတိမကြောက်ပါနဲ့ဘုရားဒီလိုတို့ကဆုံးလို့ရာကုတို့စီမံပြီးတော့လာပြီးတော့ကပ်ပါမယ်ဗျာချမ်းချမ်းသာသာနဲ့မိမိရဲ့တရားမိမိနှလုံးသွင်းပြီးတော့ဖုံးပြီးသုံးဆောင်ကြပါဗျာဆိုပြီးတော့အဲ့လိုလျှောက်ချောင်းတွေကိုပဲဆုံးနေခုနေရာကုတွေလာဖို့ဆိုတော့အော်ဒင်ဟစ်တဲ့နချီတွေနဲ့ပက်တဲ့ရီတွေပက်တဲ့အဲ့လိုလူတွေနဲ့ဂျုံမာဆုလို့ရဟန္တာငါးတွေဗျာရှင်ကလည်းကျောင်းမှာပဲတရင်သုံးစီအရိယာသံဃာတော်တွေလည်းကျောင်းမှာပဲတရင်သုံးစီပုရုဇင်သံဃာတွေလည်းကျောင်းမှာပဲတရင်သုံးစီတောက်ထိပ်မှာတောက်ထိပ်ပြီမှာတဲ့အရိယာဘလောက်ရှင်လဲဆိုငါးကလေးတိတိရှိတယ်သူတို့တွေကအဲ့လိုခ
ုနှစ်ရက်တည်းတည်းအဲ့လိုဆုံးနေရာဂုတွေပို့ပြီးတော့ရှင်းရမြောက်နေကြတော့ဘုရားရှင်ရဲ့ယဟန်တန်ကောင်းတကယ်နမ်းမကြီးမှာမန္တကြီးအကြီးထိုးပြီးတော့အလူဒါနာကြီးပြုတ်ပြီးတော့ဆုံးကတ်တယ်တဲ့ဆုံးကတ်ရင်လည်းဒကာတော်မတွေရှောက်ကြတယ်တဏိဘဂဝဘုလိုကြီးတော်ဘုသောမြတ်စွာဘုရားဘုရားတပည့်တော်တို့အလုံးအမင်းစည်းရင်ညဉ့်ညင်ဒုက္ခပြင်ခုနှစ်ရက်တို့ကိုလွန်ရပါလေဘုရားရှင်ဘုရားတပည့်တော်စည်းစည်းရင်ညဉ့်ညင်ညဉ့်ညင်နဲ့ဒီခုနှစ်ရက်ကိုလွန်မြောက်ရပါလေဘုရားတဏိဘဂဝဘုလိုကြီးတော်ဘုသောမြတ်စွာဘုရားအတိဒုက္ခနာအလုံးစည်းရင်တဲ့ဖြင့်နောဘုရားတပည့်တော်တို့ဟာတတ္တတိဝတာနိခုနှစ်ရက်တို့ဒီအတိတ်ကန္တာနိလွန်ကောင်းတဲ့ဘုရားစည်းစည်းရင်ညဉ့်ညင်ညဉ့်ညင်ညင်နဲ့ဒီခုနှစ်ရက်ကိုတပည့်တော်တို့တွေကုံလုံးစီတယ်ဘုရားဗေနိမဂောဘုလိုကြီးတော်ဘုသောမြတ်စွာဘုရားဘာလနာမလိမ္မာတော်သူတို့ဤအတ္တပနံသူတော်ကောင်းမောကုံတော်သူတို့ဤမကြောင်းဝမနာတော်ပြောဆိုတဲ့သူတို့ဤသူနန္ဒနံကြာရကောင်းတော်သူတို့ရဲ့အတ္တမှာသူတို့ရဲ့အတ္တနဲ့ကိုသူနန္ဒနံကြာရကောင်းတော်ကန္နာနာတို့ဒီဘိစနကာရပတ္တံကွဲအံတော်အချင်းရာတို့ရောက်ကုန်ဒီဟွန်တိဖြစ်ကုန်၏သူတို့ရဲ့ဆဲတဲ့အတန်နဲ့ဆူတဲ့အတန်နဲ့အော်ရဟစ်တဲ့အတန်နဲ့တပည့်တော်တို့နားတွေကွဲ့မတတ်ပဲဗျာတဲ့ဘုရားရှင်ဒီလိုရှောက်ရှောက်။နောက်ဗန္ဒီဘုရားဦးတော်ကြီးတော်ဘုသောမြတ်စွာဘုရားကိုတိကိုစီတစုံတယောက်သောသူဒီကတ္တစီတစုံတယောက်သောသူဟာနာပိနာနာလိစတိမရှက်ပါဗျာတယောက်နဲ့တယောက်သူမရှက်ကြဘူးဗျာတဲ့ဒီနာထို့ကြောင့်မယံဗျာတပည့်တော်ဒီဒုံမကန်ရှင်ဗျာတို့အားအန္တောနဂရံသောဒီမြို့တွင်သောပူဝိတိတော်ဝင်စဉ်ချင်းကနာဓမ္မမပီးကုန်ပါဖုရား။ဒါကြောင့်အရှင်ဘုရားနဲ့ရဟန္တာတွေဟာတန်ခါတွေကိုမြို့တဲကိုမကြွခိုင်းတာပါဖုရား။မကြွစီတာပါဖုရား။ဗန္ဒီဘဂဝဘုလိုကြီးတော်ဘုသောမြတ်စွာဘုရားမယံပြီဖုရားတပည့်တော်တို့ဒီနေ့ခိဟာတော်အိမ်တွင်မှနာနိခမိမထွက်ဝန်းပါဖုရား။တပည့်တော်တို့တော့မှအိမ်ထဲမှာမထုံဘူးဖုရား။ဒါပေမဲ့တပည့်တော်တို့ကရတရွာထဲမှာနေတာဆိုတော့ဒီတန်နေကြနေရတယ်ဗျာနားတွေကွဲ့မတတ်ပဲဗျာလို့ဒီလိုလျှောက်တော့တတ္တမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဒီတန်တို့တင်းသုံးပေါ်တို့ဤလူတကာတော်မတို့ဤကဏ္ဍစကားကိုတုတ်တော်အားကြားရ၍ဘုရားရှင်ကဒီစကားကြားပြီးတော့ဒီလိုအမိန့်ရှိတယ်ဘလို့အမိန့်ရှိလဲဆိုရင်ဘာလာနဒုံပင်တန်တန်ကရိယာနာမဤဝရူပဟောတိပါဠိနှင့်ဒုံမေနနပညာမရှိကုန်သောသူတို့၏ကရိယာနာမယုံမာသောအမှုအရာမြည်ဒီကဧဝရူပဤသို့သောသဘောရှိသည့်ဟောတိဖြစ်သည်။ယုံမာတဲ့သူတွေရိုင်းဆိုင်တဲ့သူတွေရဲ့မလိမ္မာတဲ့သူတွေရဲ့မိလျော်တဲ့သူတွေရဲ့အမှုအရာဒီတိုင်းပဲတဲ့။နောက်မေတ္တာဝီနောပညာရှိတဲ့သူတွေလိမ္မာတဲ့သူတွေကတော့ဒဏ္ဍာသာရဝိယမြတ်သောဥစ္စာကဲ့သို့ပမာဏမမိမလျော်သောပမာဏမမိမလျော်ရခိတဝါစောင့်ရှောက်၏အမတ္တမဟာနိဗ္ဗာန်တံပတ်တိမြတ်သောအမျက်နိဗ္ဗာန်ကိုပြည့်စုံခြင်းသို့ပါပုနေသည့်ရောက်ကုန်၏ဣတိဧသောဝတ္တဝါမိန်တော်မူ၏ဣမံကန္နဣတိယံကတာကိုအပ္ပါတိဟောတော်မူ၏ဘုရားရှင်ဒီစကားမိတ်အမိတ်ရှိပြီးတော့ဒီတရားဟောတယ်တဲ့ကာရမတို့တဲ့ဥပဒကတို့ပညာအစဉ်ကျဲမဲ့တဲ့မလိမ္မာတဲ့လူမိုက်တရားဒီလိုအပြုမူတွေဤလိုသဘောရှိတဲ့အပြုမူတွေကိုပြုကြတယ်တဲ့ပညာရှိတဲ့လိမ္မာတဲ့သူတွေကြတော့ဥစ္စာနှစ်တည်းမြရတနာပစ္စည်းတို့ကဲ့သို့မမေ့မလျော့ခြင်းဆိုတဲ့အပမာဒကိုစောင့်ရှောက်ပြီးတော့မတည်ကြရာကြီးကြီးကြီးကျယ်မြင့်မြတ်တဲ့နိဗ္ဗာန်ချမ်းသာရဲ့ပြည့်စုံခြင်းသို့ရောက်အောင်ကြိုးစားအထောက်ကြတဲ့ညာလေးရကြတယ်ဆိုပြီးတော့ဒီလိုအမိန့်ရှိပြီးတော့စောစောအားဦးဇင်းတို့မြန်မာပြန်ပြီးပြောပြတဲ့တရားခါလာလေးကိုမြတ်စွာဘုရားဟောလိုက်ပမာဒမနုယုတ်ဇန်ဒီဘာလနဲ့တုံ့ဝေဒီနောစနာအပမာဒေသမိတံဝိဒနံတိထံဝရခတိဒိဗေယပညာမရှိကုန်သောလူမိုက်တို့သည်ကုသိုလ်ကောင်းမှုတို့၌မေ့လျော့ကြကုန်ဤပညာရှိသောသူတော်ကောင်းတို့သည်ကုသိုလ်ကောင်းမှု၌မမေ့မလျော့သောတတိတရားကိုမြတ်သောယရဏ9ပါးတို့ကဲ့သို့စောင့်ရှောက်ကုန်၏အဲ့ဒါဒုတိယမိနေတဲ့မိုက်တဲ့သူလားမမိတဲ့လိမ္မာတဲ့သူလားဒီလိုကိုယ်ကိုသုံးသပ်ဖို့ပါမမိအောင်လဲဆိုရင်ဇာတိပဋိဒဏ်နဲ့နေတဲ့ဒုက္ခမမိတဲ့ဒါမမိရင်တောင်တံဝေကယူပြီးတော့ဒီနဲ့လုံးအောင်ဇရာဟိုးတဲ့ဒုက္ခဗျာတိဖြန်းနာတဲ့အခုဆိုရင်ရောဂန္တရကတ္တိဆိုင်နေတဲ့အချိန်ကာလတွေဆိုရင်ဒီကတည်းကတော့အောင်ရုံးမယ်ဆိုတဲ့စိတ်နဲ့အလုံးလို့တရားလို့က
kudo lo mamine. Marana, siya duri di dhavi, turu di dhalo, chimi niyami marule di nahi. Tine zo yin jibirika siyaro, siyaro ubi zada bhiwa da, tuyaro te biro jinyo ne. Pura kaya male biro lo le, dudu. Tuyaro dange jini ne. Saya rari cuaca di Malaysia ini, dia beri Malaysia ini. Tanah itu, terkeu, memang jangan kau. Tapi mana ini lain lagi tuan. Terima kasih sudah, nado terbiro. Tapi awak ni asalnya, uzin liu nampi jauh jauh milai tu. Yang nono mahu dewi hiat, terima ini dia hulu darai tu nampi. Tapi memang tiada tuan, tuan yang tuan asing asing, saya rasa. Yang biasa tuan yang macam macam ni, untuk luar itu baju jitu aku ini macam jujur miro, macam macam orang tu, mesir aku. Tiada cara tu na ini naik lagi tu ni, serob jangan mula luca ni. Tada mahu busur, tahu wadi ya. Tahu cara ngana itu sama, serob di ni macam biu biu lau, biu biu pembo, si manis ekan lau mula ngana itu sama serob jangan mula tuan ni. Tanah itu ada biru, namanya apa kan? Di biru kan siapa tu masa? Tadi orang Asia ni tu, ubi zaman ni orang dah, baju siapa ye? Sekarang ini mereka dua orang yang cang, oh, ni mereka cang siapa? Luai dah sot. Tadi orang ini siapa? Cimie ni yang ni pun ada, tu tu koko, no? Tadi orang itu jen jude mati naik ni dia ngawas saat itu bete juga mati mesra mati u bete mati mesra mati u pelu na yoga na mati mesra mati u TV ni nama bete jengo yang mesra mati u TV ni nama bete jengo macam mesra mati u TV ni nama bebuah u cang mesra tadi orang mati naik bete juga be yoga ni. Bekangkala, bedina, bekedina, syaunyam ni mah tutung ah mansuam di badak. Kena tanya kau tu deh mah. Sadi, di dalam ni dia tu kan, di tu kan loh syaun. Abu mada lu korang, mami mali abu kau masanya abu mada ni, tadi ni, lo lo juzah. Serah ure dua dulu, mana uang uang. Dia loh syaun, abu mada ni juz. Jadi, siapa yang nak? Joga kat biri side. Dari jibir dah mereka. Tu baru zaman lain, baru zaman mereka lah. Kenapa? Minum minum. Tu kubu kalau orang, ah hulu depan, di luar depan, dah mereka lihat lagi dah. Dah mereka lihat lagi dah. Lu siapa lah? Pulau ipin, depan mesti kalau ipin. Tu mesti ada ciri dah mereka lihat. Dia ni lo orang main, lo main soalnya cakap, lo buat cakap. Pilih biar, cuma ini terlalu kangen. Mantap macam biar, mimpi jauh jauh macam ni. Perusahaan dalam negara ini cuma kau. Kena dalam negara ini sih deh. Tiada nama, sari pemem. Di dalam negara itu, sebab senjian memel, ada soal dia ni jauh terjadi bau deh. Tiada tiada nara. Rogan dalam kali aku, pilih biar ini. Aku pilih jenama, pilih jenama, pilih ni. Tapi doa umah, bi doa yang nampak muka tapi umah. Ini nampak muka bi, nampak muka tapi umah. Abi doa umah, bi nampak muka tapi umah. Tapi jadi lepas luar yang sih bom budi dah. Luar yang lomba sih, doa sih, izam sih, sih. Oh, ini noa caw yoga ni pilih, kalau wan yoga ni pilih, wan ni pilih dia ni pilih. Nampak kau marah. Bi lo nampak muka tapi dah. Tiga ni nene doa ni doa sama tu. Ijuan doa ni. Cawle jalan, no. Biro ada biro yang biro. Agu gobe, permalahan duri alai sah di sini. Caw jalan, tiyo gane, toga re, cawdware duri le, si de, tami gare, ya re. Tu biro mau, ada biro mau. Ada biro nado nyulau mau. Bagi lu nesor, duri le, toba doa mau, ida mesia mau mudi biro. Si di sana, si di sana, cubi di sana, cubi di sana, yoga di sana. Sana jangan jangan di tapi orang. Ari biadi, biadana ni dia u tanwika yubir, tanwika yubir. Di doa lo angjong mesu biro,
အပမာဒလို့ခေါ်တယ်မမေ့မလျော်မဖို့မဆာနဲ့တတိနဲ့နေတဲ့မေ့နေတယ်ဆိုလူမိုက်ပဲတဲ့မမေ့ဘူးဆိုရင်လူလိမ့်မှာတရားနာမယ်လို့ပါတယ်လေပြီးတဲ့သူဟာလူမိုက်မမေ့တဲ့သူဟာလူလိမ့်မှာပမာဒမနုယောဇဏီဘာလာတုံမီတီတော်ဆန္ဒတယ်ဘာလာဆိုတော့မိုက်တာလူမိုက်ပမာဒမေ့မေ့နေတဲ့လူမိုက်တဲ့အပမာဒေသမေတ္တာဝိဒဏ္ဍတ္ထံဝဘခတိပညာရှိတဲ့သူလူလိမ္မာနဲ့မေလိမ္မာတဲ့သူကြာအပမာဒမမေ့မလျော့မဖို့မဆာတဲ့အပမာဒရှိတယ်။တိထံဝရခတိယရဏခုနပါကဲ့သို့မျက်မျက်နှုတ်နှုတ်ရှိတယ်တဲ့။မမေ့မလျော့ခြင်းအမေ့တဲ့သူကလူမိုက်ပဲမမေ့တဲ့သူကလူလိမ္မာပြည်စည်းဥစ္စာမေ့တယ်မေ့ရင်လူမိုက်မမေ့ရင်လူလိမ္မာတရားဓမ္မမေ့တယ်မေ့နေရင်လူမိုက်မမေ့ရင်လူလိမ္မာသောသောတံဝေကဝတ္ထုရှိတယ်တံဝေကဝတ္ထုတတိယရင်မမေ့ဘူးဆိုရင်လူလိမ္မာပဲမေ့တယ်ဆိုရင်လူမိုက်စကားပြောရင်တော့မတို့ကြည့်တခုခုမေ့သွားတယ်မေ့သွားရင်ဆိုရင်ပြောပါများမေ့ပါများလို့ရှိရင်ကြားလို့ရှိရင်သူစကားကိုရှေးစကားနောက်စကားနဲ့မမမေ့တော့ဘူးအောင်းတော့မကောင်းလားမသိဘူးယူနေတာလားမသိဘူးဒီလိုထိဖြစ်သွားတယ်နော်အယောင်ဝယ်လို့တယ်မမေ့မှယူတယ်ဈေးနဲ့ပြန်ရောင်းအောင်မယ်ဈေးနဲ့ဒါအစားမေ့နေဘလို့မှအဆင်မပြေဘူးယောင်ဝယ်လို့လို့မရဘူးတရားအထုတ်မယ်ဆိုရင်လည်းမမေ့ရဘယ်နေရာဖြစ်ဖြစ်ဘုရားရှင်ဒါကြောင့်မမေ့မလျော့မပုတ်မစားတဲ့အပမတ္ထနဲ့နေကြဆိုပြီးတော့ဘုရားရှင်မိတ်တဲ့စကလုံးကိုရှင်းပြချင်ရှိသတော်ကောင်းလေးကရှာထားတာဘုရားရှင်ကမမေ့ကြနဲ့မမေ့ကြနဲ့မမေ့တာလူမိုက်မိတာလူလိမ္မာလို့ဒီလိုမိတ်တဲ့စကလုံးကိုရှင်းပြချင်ရှိသတော်ကောင်းလေးလိုက်ရှာထားတာဘုရားရှင်အရေးကျွန်းလုံးလုံးအချိန်ပေါင်းဘယ်လောက်မိတ်တယ်လဲဆိုရင်1992ချိန်တိတိမိတ်တယ်လေမမေ့နဲ့ဆိုတဲ့စကလုံးကဒီမှာလည်းအပမာဒဝက်တဲ့မမေ့ဖို့ကြီးပဲဟောတာဒီထက်မှာတောက်လျှောက်ပရိနိဗ္ဗာန်ပြုကလေးမှာလည်းနောက်ဆုံးမိတ်သွားတာအဲ့ဒါပဲလေအပမာဒိနာတမာဒိတာတိလံပေးပြီဆိုရင်လည်းနောက်ဆုံးမှာဘုရားရှင်ဒီစကလုံးလေးထည့်မယ်အပမာဒိနာတမာဒိတာမမေ့ကြနဲ့အပမာဒိနာတမာဒိတာမမေ့မလျော့မပုတ်မစတဲ့အပမာဒလို့ခေါ်တဲ့တတိနဲ့နေတယ်မမေ့စလားတတိကိုပြောတာမလျှော့ဆိုဝရိယကိုပြောတာမမိမလျော့မပော့မပော့ဆိုတာတမာတိကိုပြောတာမဆဆိုတာပညာကိုပြောတာပညာလည်းမချိမဆဝဲနဲ့မလုံးနဲ့ပညာလည်းချိဆပြီးလုံးတယ်မမိမလျော့မပော့မဆတဲ့အပမာဒလို့ခေါ်တဲ့တတိနဲ့နေဆိုတော့မမိဆိုတာတတိမလျှော့ဆိုတာလုံလောက်ဝရိယမလျှော့နဲ့ဇီဝရင်နဲ့ကြိုးစားကြိုးစားပါပဲတရားဘာဝနာကြိုးစားကြိုးစားလုံလောက်ဝရိယမလျှော့နဲ့မမိမလျော့မလျော့မလျှော့မပော့ဆန်တမာတိတမာတိကလည်းရှိသည်တည်ကြည်မရှိမဆဆာဉာဏ်ပညာလည်းအချိန်မဆမလုံးနဲ့ချိန်ဆပြီးလို့ဆိုတော့မမေ့ဆိုတာတတိမလျှော့ဆိုတာဝရိယမမေ့မလျော့မပော့ဆိုတာတမာတိမဆဆိုတာပညာပေါင်းလိုက်ရင်တတိရယ်ဝရိယရယ်အမာတိရယ်ပညာရယ်အဲ့ဒါအပမတာပဲနော်ဘုရားရှင်ပရိနိဗ္ဗာန်ပြုကလေးအရေးကြီးလို့တော့ဒီစကလုံးမိတာပဲအဖိုးတွေအဖွားတွေအဖေတွေအမေတွေအရေးကြီးတဲ့နေရာတနေရာသွားတော့မယ်ဆိုရင်သားတွေသမီးတွေမှားတယ်လေဘာဟိဘာဟိဘယ်ကိစ္စဘလို့ဘလို့ဘလို့မှားတယ်တလောကလုံးရဲ့ဖခင်ဖြစ်တဲ့ဘုရားရှင်ဒီလောကလောကီလူတွေကိုစုံပြီးတော့လောကုတ္တရာလောကနေထွက်ပြီးနိဗ္ဗာန်ကြွပြီဆိုတော့အရေးကြီးလို့တဲ့စကလုံးဒီတလုံးပဲမှားသွားတယ်ဟန္တတဏိဘိကဝေအမန္တယမိဝဝေယဓမ္မသင်္ကာရအပမတိနာတမ္ပါတိထဟန္တဟင်ပင်ပန်းလိစွာတကဟန္တတ္တရှိစေဝါလိစင်္ဂမယမနာပေတရားရေအမြိုက်ရှိကိုတိုင်ကျွေးတော်မူခဲ့ရသဖြင့်ခန္ဓာရောယဉ်တွင်၍ငါကိုယ်ရောအရှင်းမြတ်တကယ်ပင်ပင်မခဲ့ရနေပြီဓာနိဣဒာနိယခုအခါ၌ဒါနိဒါနိကုသိဏယံပင်မျိုးဆုံးသည့်ယကုံတမောဟောရိအရှင်တော်ကြီး၌မြောက်သောကောင်ပြုကလျှောက်၍ထေပေါင်းချံယံနတ်နိဗ္ဗာန်သို့ဝေဇံမည်ဆဲဆဲအချိန်ကာလ၌အမန္တယမိအတိတယံသတိမမယံအောင်ထင်ရှားရှားဖြင့်မိကြတော်မူခဲ့ပါအံသင်္ခါရသင်္ခါရတရားတို့သည်သင်္ခါရစေတဝရပင်မကြပြန်သောဟောရိဓမ္မယံပိသင်္ခါရတရားတို့သည်ဝိညာဉ်ဓမ္မလက္ခဏာလက္ခဏာလက္ခဏာနဲ့အဖြစ်ကလည်းမစက်အဖြစ်ကလည်းမစင်းနိုင်တာမို့ထိစရာတည်းမြအဝိဇ္ဇာကစရံကြောင့်ဟေးပရိသတ်တို့ရေစိတ်သာချကြပြီတော့
อนิจจังวัฏฏโลวาทกังทุกขังวัฏฏโลวาทกังอนัตตังวัฏฏโลวาทกังอัปปมาทีนตัมมาทีตังอัปปมาทีนมะมิมะเลยมะโพมะสังเมญญะโตตริติยะภิตัมมาทีตะปิปิโสยะจะวากังโลอัปปมาทีนตัมมาทีตังมีหะมะเลมะมิเนจะยะมะเลมะมิเนสะยะมะเลมะมิเน ตวยามะเลมะมิเนนายามะเลมะมิเนตุยันทิยาติยะโรมะเลมะมิไลจะวะเนมิตะเตวาทนาริโกมิตะเตวาทนาริโกตะนิเมจะเมจะตะติทုံยะจะเวรอ๋อเตยานะปริตะอะบังกระรองกองตุติอัปปมาทะขอตะติเตยะดอกโกละไกทะไหนจะวะสีกองตะติ မင်းနေတယ်ဆိုလို့ရှိရင်လူမိုင်းတဲ့မမေ့ဘူးဆိုလို့ရှိရင်လူလိမ္မာလူလိမ္မာဖြစ်ရှင်မမေ့နဲ့ဇီဝိုင်းလုံးလည်းမမေ့နဲ့တရားလုံးလည်းမမေ့နဲ့သွားလည်းမမေ့နဲ့ညံမှလည်းမေ့နဲ့မြင်တဲ့အခါမှာမေ့တာနဲ့အကုသို့ဖြစ်ပြီးကိလေသာဝင်နော်စားတဲ့နေရာမှာမေ့တာနဲ့အကုသို့ဖြစ်ပြီးကိလေသာဝင်သွားတဲ့အခါမှာမေ့တာနဲ့အကုသို့ဖြစ်ပြီးကိလေသာဝင်သွားတယ်တွေးတယ်ထိရန်တိရန်တဲ
ที่ได้ที่ได้อกุโลมีนี่ไม่มีนะไม่มีอยู่เลยมาไม่เนี่ยอยู่ไม่ถ้าเตียตะวันชูชูดาวอ่ะจิเมย์ဆိုလို့ရှင်ねอกุโลตริชินะอปมาดาชิอัปมาดออัปปตันปตันปมาดอมิสุนะปตันอัปปมัตตานัมมิยันติยีปมัตตายะถามัตตาไม่มีเด้อตูฮะไม่ตีเด้อตูเนี่ยจูเด้อไม่เด้อตูอ่ะตีเด้อตูเด้อตูเนี่ยไม่มีเด้อตูอ่ะไม่ตียันนิพพานยောက်เด้อไม่เด้อตูอ่ะอแงะตีเนี่ยได้ဆိုနော်ဒီမှာတော့မိမိရောပို့ပေါ်စားစားနဲ့ဒီလိုနေကြတယ်လို့ဘုရားရှင်အဲ့လိုမိမိရောပို့ပေါ်စားနဲ့နေတဲ့သူတွေလူမိုက်တည်းတဲ့ပြီးတော့မကောင်းကျိုးပြီးမကောင်းတဲ့နေရာရောက်ကြတယ်တဲ့မမိမလဲမမမစားတဲ့နေမာတဲ့ဉာဏ်ပညာနဲ့ပြည့်စုံတဲ့သူတွေကြတော့လူလိမ္မာတွေတဲ့သူတို့တွေကရဏာခုနှစ်ပါးကတော့မမိမလျော်ခြင်းမျက်မျက်နိုးနိုးနဲ့တိတ်ပိတ်ထားတာဖြစ်တဲ့အတွက်တဲ့ဒီ video နောက်ပိုင်းမှာလည်းသူတို့ဟာဒီဘဝမှာပဲသမဏဝိပဿနာတွေပွားပြီးတော့ချမ်းသာဒုက္ခများစွာရတယ်ဆိုပြီးတော့ဘုရားရှင်ဒီစကလုံးလေးမိတ်လိုက်တာဒေသနာဝတ္တနေတဲ့ဒီတရားဂါထာရဲ့အဆုံးမှာတဲ့ဇာတိမှာရေးထားတာနော်ဒေသနာပရိယောတာနေဒီတရားဂါထာရဲ့အဆုံးမှာဘဟုများစွာကုန်သောသူတို့သည်သောတာပန္နတယောသောတာပန်စသည်တို့သည်အဟိတုံဖြစ်ကုန်၏သောတာပန်နေဖြစ်ကုန်လေတဲ့မဟာဇနတလူအပေါင်းအားတတ္ထိကအကျိုးရှိသောဓမ္မဒေသနာတရားဒေသနာသည်ဇာတာဖြစ်တယ်တဲ့အလွန်အကျိုးရှိတဲ့တရားဒေသနာဖြစ်တယ်တဲ့ဒီတရားဒေသနာဗမာရမလူယုတ်တန်ဒီဘာလာဒုံမီတဆန္နာဒုံမီတီနောဆန္နာချိုးလိုက်ရင်မေးတဲ့သူကလူမိုက်မမေးတဲ့သူကလူလိမ္မာအပမတင်းစမေးတာပြီးတဏ္ဍသစ္ဆာဝါဒခတိမမေးတဲ့သူကလူလိမ္မာဒါပထမကာလနော်နောက်ကရဏဘ28ကရဏဘဆေ28ကပမာဒံအပမာဒိနယထာနုတတိပန္တိတောပညာပါဒါရမာရုံရှပညာပါဒါရမာရုံရှအတောကောတောကိနိပစံပပဒထောဝဘူမတ်တိဒီရောပါဠိအဝိခတိအဲ့ဒီကာရလေးတော့ဒီတော့ရမ်းကြိုက်တာပမာဒံအပမာဒိနယတ္တ ानु တတိပန္တိတောပညာပါဒါဒမာရုံရှာအတောကောတောကိနိပဇံပပဒထောဝပုမတ်တိဒီရောပါဠိအဝိခတိပန္တိတောပညာရှိတဲ့လူသည်ပညာရှိတဲ့လူလိမ္မာသည်ယတ္တအချင်းအခါ၌ပမာဒံမလျော်ခြင်းကိုအပမာဒိနမမလျော်ခြင်းဟုသောအပမာဒဖြင့်နုတတိပယ်နှုတ်ဤပညာရှိတဲ့ဒိမာတဲ့သူဟာတဲ့မင်းလျော်ခြင်းကိုမမင်းမလျော်ခြင်းနဲ့ပယ်နှုတ်တယ်တဲ့တရားထောခါ၌ပညာပါဒတဲ့ပညာတိဟူသောပြတ်တတ်သောအာရုံရှတက်၍အာတောကောတောကိနိပစံတဲ့အာတောကောစိုးရိမ်ခြင်းမရှိသည်ဖြစ်၍တောကိနိစိုးရိမ်ခြင်းရှိနေသောပဇံတတဝါကိုအဝိခတိရှုတယ်ကြည်တယ်ပညာပ
Padada Marusha Adogo Togini Bisa Pinya Padada Pinya Diudo Piatadu Arusha Teyu Adogo Suyin Jin Mashidi Pi Doga Mashidi Pi Togini Suyin Nere Durego Doga Pinne Durego Besantaduara Awikati Shure Chide Yata Uma Begedu Nihumogane Babada Towa, don't take night, Dini don't do the Bumati. Maybe night, you don't do the Bumati. Awe Kati, you are shoot the ghetto, mean the ghetto, that the Tato do. Dido, Binyashi, Drogami, Binyashi, Dule Madi. Bali, Lumaido, Awe Kati, shoot it. Mamimaleo Jane, Milio needed to be good. Million Jingle, Mammy Million Jingle, Penno Kidded, Peduria Penno, Pinya Shidro, only hard. Pinya Balara Marasha, Adogo Doggy Name Business. Pinya Dio Doctor Tabido, the Swinging Pussy, Doka Pinet, Swinging Pussy, Mujunia, and to you, Dua, Swinging Mupusim, Mujemu, Gambio, Awakati, cheated. Piani Jilan is Pinya Balara Marasha, Pinya Dio Doctor Tabido, Kuma, Dinya Dinya is him, Pilat Marie Pinya. Tiada jenis solusi. Tak kisah, tak kisah, tak kisah, kemo kisah, hoki kisah, tiki kisah, ni tukar ini pilih ni tu dia urua. Si ni deh. Biar ni jiran. Pinjam balara marusha. Pinjam dia untuk jatuh tu tebiro. Ado ko tu kurai kalau tukar ini kau cinta, tukar ini kau lupa, lupa biro. Padu ini ni dah lepas. Tuki ni besar. Tukar pilih ni tu dia. Soi ni tu dia. Ngoju ni tu dia. Tuan cira. Biar cira lepas. Pinya Badara Marusha, Pinya Dio Jatagani, Tetchi. Piazia Uma Bidaro Pagoda Toa Pumati. Don't take home an idea, Dua, Nibu, Nibu, Martini, Dudio. Don't take home a name of Nibu, Martini, Dudio. Let me a Gia, Mia, the Lube. Aluve, Dule, Martina, Siria, and my mother, Dudio. Dido, Dule, Martina, Siria, Bali, Dumaiti, Awakati, Chide, Shure. Arabinya badara manusia pun lupa hilang itu pun. Dinya dia udah jatuh tu. Dinya dinya jual, no? Dinya dinya si tu si. Tuat, lama pun le kenapa tu? Si jom siu, kenapa? Ida misalnya pun si, kenapa si jom siu? Mana pun si, toda pun si, si jom siu. Ayam jom milo, siap siap pun. Baik, dinya badara manusia pun. Dinya dia udah jatuh tu. Dinya dinya gua masih. Adogo Doggy Nibes, Kukuran Doga Gimido, Doga Pinida Duri, Mujunides, Duri, Buswinida Duri, Lambida Chile. Does only a Buswinida Murida Chile? Kumadi, Buzumu Doga Mumashi, Dinya Vinya Chile, Kuadinya Vinya and Lanchi. Nere Duri Pite, Logan and Chile to the Lanchi Tidali, or T. Yuas to Lokitawe Kotari Tigan, T. Dinya Vinya Kuma, Pisoma. ถ้าเกิดดีนี่ดีนี่ดีสอนลองเนี่ยตัวเด็กบางพวกเรียนตระกร้ากันนักเรียนนะถ้าเกิดเรียนพวกเรียนดีแล้วบ่ถ้าเพื่อนกันเขาอยากดีแล้วบ่อะไรสักตัวปีนี้บาดาระมาลุ่มเสียปีนี้ดีกว่าตัวเด็กตัวเด็กไปแล้วอาตัวก็ตัวกินเองเป็นเส้นเนี่ยตัวก็พี่เนี่ยดูอยู่ตัวก็เก่งเก่งเนี่ยแล้วไปแล้วตัวชี้เด้อุปมาเพียงปั๊บเดียวตัวผู้มาที่ดีรู้บาลีเอาไว้ครับตัวผู้มาเนี่ยตัวน้องก็ยี่ปีมองมาตัวเนี่ยดูอยู่ แล้วไปเจอจีดโลเวเร่จีโร่ลูกคนเดียวปีนี้สิลูเลี้ยงมาเรียนบาลีลูกคนเดียวไม่ดีเอาไว้คดีจีเดชูเร่ทว่าบ่ละเดี๋ยวกันละกันละทีเดียวกันละลิมิสอบยาหอบยี่ปองปมาดันอมวันเดน่าดีอิมันดามาเดินนั่งปมาดันอมวันเดน่าสาชิตอดีอาเดินนั่งดอกุแต่ดอมยี่สอบยาจิงกรมยี่จีนิสิโดนิสิโรจังโดนไอ้เวรันโดนเดินโดนเดียโดมุสิน มหากรรมบัติที่นั่นเชื่อมากรรมบัติมาที่กูอาราบะจังบิวิกที่ฮอร์มูเร่เชื่อมากรรมบัติมีเงี้ยจีกูจังบิวิโรติเดียงกันอาฮอร์ดาปุ๊ดูจังบิวฮอร์ดาเนี่ยเชื่อมากรรมบัติวุฒุนามะเรือกรรมบัติที่เราวุฒุเนี่ยเชื่อเสียงเราติดลมจันนี่ลมเชื่อมากรรมบัติกรุณาจีอาปีชีนยองเจยโยเซตินีเร่แตงกูมาเร่ เรียบร้อยแล้วเนี่ยเรียนตรงเนี่ยไอ้เนี่ยเป็นอะไรสักเฮ้ยสกุลดาวเฮ้ยสกุลดาวซาดียาพี่ชายันทาร์ยาดิจูบี
ဒီရန်ကြိုပြည်တဲ့ဆုံးကကြောင့်ရန်ကြိုပြည်ရဲ့ခေစကုတ်တော်အဲ့ဒီမှာရှိတဲ့ပေးချင်းမြောင်မှာဘုရားရှင်ဆင်းဘုရားရှင်ရှင်မင်္ဂလာတော်တရင်တော်ဆုံးကကြီးပါလေကြွားပြီးတော့ညာပိုင်းဆုံးကပြန်လာပြန်လာပြီးနေလွဲပြီးတဲ့နောက်ပိုင်းပေါ်လေညာအခါပေါ့ညာအခါကျတော့ကတိုင်းစသည်ဖြင့်တမဘဝင်စားတဲ့အလောကကတိုင်းစသည်ဖွားပြီးတော့ ရှင်မြေတောတောင်စသည်ကိုကြည့်တယ်ဆန်းနဲ့အဖေးကြီးနဲ့တကူးနဲ့ကြည့်တာနော်ရှည်ရီမြည်ရီတောတောင်လေးစသည်တောင်ကိုကြည့်တယ်နောက်ဘာကြည့်သေးလဲဆိုမင်းလျော့နေတဲ့တတ္တဝါတွေကိုလည်းကြည့်တယ်မင်းရဲ့နေတဲ့လူမိုက်တွေကိုလည်းလှမ်းကြည့်မမင်းမလျော့မဖို့မစားတဲ့နေတဲ့လူလိမ္မာတွေကိုလည်းသူလှမ်းကြည့်တယ်မြင်တယ်တဲ့နောက်ကြက်ကြက်ချုပ်ပြီးစုတွေစဲဖြစ်တဲ့တေသောတဲ့တတ္တဝါတွေကိုလည်းသူလှ
ဒီနေ့ရှာဆွေးကြီးဖြစ်စေသောတတ္တဝါတွေပြိတ္တဏီဒီနေစဉ်တတ္တဝါတွေလည်းလှမ်းကြည့်တယ်။ဘာနဲ့ကြည့်တာလဲဆိုဒိဗ္ဗစက္ခုတဲ့ဒိဗ္ဗစက္ခုနဲ့ကြည့်တယ်။တတ္တယပစ္စည်းကဲဆိုမြင်တဲ့ဒိဗ္ဗစက္ခုဘိညာဉ်ပေါ့လေဒါနဲ့လှမ်းကြည့်။အဲ့ဒါနဲ့လှမ်းကြည့်ပြီးတော့တရင်သုံးတယ်။ဘလို့တရင်သုံးပြီးလှမ်းကြည့်နေတာလဲဆိုရင်ရှင်မကတ္တဝါ။ရှားသူမှာနော်ကိစ္စ
ဇေရောင်းကြောင့်မှာတရင်တော်နေရင်နေတဲ့ငါရဲ့တားတော်ကြီးဖြစ်တဲ့ရှင်မကတ္တဝါအခုအခါဘယ်လိုဝိဟာရနဲ့တရင်တော်နေတယ်လဲလို့သိချင်တယ်တရားရှင်နော်တတံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီဇေရောင်းနေဇေရောင်းကြောင့်တော့နေဒိဏနေဒိဏကောဝနေတော်မူလျက်မင်း အစ္စယနေ့မမငါဘုရားရှင်ဘုရောမြတ်ကြီးပုတ်တော်တားတော်ကြီးဖြစ်တော်ကတ္တဘောကတ္တဘမေတ္တီဒီကေနဝိဟာရဏအပေကေသောဝိဟာရဖြင့်နေထိုင်ခြင်းဖြင့်နိဒေနောဝိဟာရတိနိဒနီဣတိဣတုဘုရားရှင်ဆင်ကျင်တယ်တဲ့ဘာနဲ့ဆင်ကျင်ဒိဗ္ဗဒိဗ္ဗေနသကုဏဒိဗ္ဗစကုဘိညာနဲ့ဘုရားရှင်နှံ့ပြီးတော့ကြည်တယ်အဲ့ဒီအချိန်မှာသူ့ရဲ့သားကြီးဖြစ်တဲ့ရှင်မကတ္တဝါနဲ့ဘာချိနေတာလဲဆိုရ
need it. Lulay, Lua, Mimio, Bobosa need it. Malay Mare, do my dear. Mimilia Bobosan need it. Lulay Mare, Pidore, do the Shin, do the Pritani, Dinese, do the Eradio, Shimagadawa, Timasako, Vinny, and Chimabu Piachane, Jimagadawa, Matai Gadawa, Lunil, the use of your Timasako Vinny and Lanty. Do die, die, genie, now, Piachan, and I did. Yes, I did. I did. I mean, one day, တတဝရရဲ့အပိုင်းချကိုလည်းပြုခြင်းကမဆွမ်းနိုင်ဘူးလေထိုသုတိဇေပရိသန်ဤဒီနေသောတတဝရတို့ကိုတည်ခြင်းကအတင်းအရာမဟုတ်ဘူးတဲ့ Law, Locae, what do you do? Pinnijan at the Dorian. Jupiter, Pitte, Woody Light, Conan, Pitte, Magonan, Pitte, Lantana, Yenna, Cantana, Yenna, Sadi, I mean, that Dorian. Locae, Pippon, Bolly, D. Locae, Pippon, Bolly, Sunday, Arale, Majazine, as you did it. Now, Kaya, Kaya, and Majazine, as you did it, did you say? Yes, Chilaga, the Bad, Era, Yamaha,
Biro mi so biya. Chida ka tuwa de mi liyo to ta tuwa, mi mi liyo to ta tuwa de ti jeng a. Neng a miya ta liya, a ting iya mo ho bu de. A chen ka ting su li ze pi to. Ta tuwa do go la gong, pa di ta ni di ni zan pi to ta tuwa do go la gong. Ji shu ten ten di mi jeng a. Ta mi nyo da nyan shen do yi ta, a ya ta ni pi te de ta ha. Piyan shen do yi ya ta pi te su bi do. Piyan shen kuro miya ka, xiong ji do du bi do de. ဘုရားရှင်ကိုရောင်မြတ်ကရောင်ကြီးတော်လှုပ်ပြီးတော့ဆိုးဆိုးအဝိဇ္ဇနဲ့ကြွလိုက်တဲ့တရားကာရလေးကိုအရှင်မကတ္တဝါဟောလိုက်တယ်။ပမာဒံအပမာဒေနယတနုဒတိပန္နိတော်ပညာပါဒနာတရားဒီဟောတော်ပြတ်တတ်သောအာရုံရှတဲ့၍အာသောကောတောကမရှိသည့်ဖြစ်၍ဝါဆိုရင်ဘူးဆိုရင်ငိုကြွေးခြင်းမရှိသည့်ဖြစ်၍တောကိနေတောကဖြစ်နေတဲ့ပဇံတတ္တဝါတွေကိုဝါတောကိနေဆိုရင်ဘူးဆိုရင်ငိုကြွေးနေကြရတဲ့တတံပဇ
Kinya Shiria, Chile, Bianchi, Nessay. Don't take one day, Chile, do hard. Don't all got me to do me and the other, Chile, do it. Kinya Badara Marosha, Kinya, do get that to Tabido. Adogo, Toga Machine, Toki name, and Toga Pinne at the Dari. Chile Loga, Juicy one at this, how you did. Pianchi. ရှင်မကတော်ကလည်းအကျိုးရှိတယ်ခြင်းနဲ့တလောကလုံးအကျိုးရှိတယ်လောကအကျိုးစီးပွားအတွက်ဆောင်ရွက်တဲ့သူတိုင်းနဲ့ကိုယ်အကျိုးစီးပွားရှိအောင်ပဲဖြစ်ဖြစ်လောကအကျိုးစီးပွားရှိအောင်ပဲဖြစ်ဆောင်ရွက်တဲ့သူတိုင်းနဲ့တွေ့မြင်ဖြစ်တဲ့မာနရဲ့တမ္မာကြီးဆယ်ခုရှိတယ်တဲ့မာနရဲ့တမ္မာကြီးဆယ်ခုမှတ်တာမာနရဲ့တမ္မာကြီးမနှစ်ခုလဲဆယ်ခုအဲ့ဒီတမ္မာကြီးဆယ်ခုဒိဋ္ဌိနာ
ตรุเลตุกิยานะเวอาจารย์เมี้ยเมี้ยเตตุบะดุมะสู่ดิเมี้ยเมี้ยอ๋อจิเนตุปะเมียตุยยานะเวโลกะเยอโจสีวาโหสงยเตตุไดตุตุโกโกอกงลงมิมิเยอโจสีวาโหสงเตตุไดตุยเดเตมานะเยตัมมาจีเสกูเตอะดิตัมมาจีเสกูไตถุไนมาอองเปวโหยะเดอะดิตัมมาจีเสกูอะบาเลซะนัมเบตเตตัมมาจีอะกามะโกเต နံပါတ်1ကမ္မတ္တမကြီးပါလေကာမဂုဏ်နံပါတ်2မာနတ္တမကြီးဆေကုဂုံးတိတက်ပြီးတော့နံပါတ်1ကာမဂုဏ်ဒီကာမဂုဏ်ကရာထူးတို့ဂုံသိန်းတို့စီစိန်တို့ဥစ္စာတို့ထင်ရှားတာတို့ဒီပုံမှာငဲကွက်မှုမရှိတဲ့ငဲကွက်မှုရှိနေတဲ့ဒီအရာတွေငဲကွက်မှုရှိနေမယ်ဆိုလို့ရှိရင်လောကကြီးအစည်းအဝေးတဲ့မှန်မှန်ကန်ကန်ဆောင်ရွက်ဖို့မလွယ်တော့နော်နံပါတ်1ကာမဂုဏ်နံပါတ်2တမကြီးရ နံပါတ်1တမကြီးရပါလဲဆိုရင်မိမိရဲ့လုပ်ငန်းပေါ်မှာရတ္တကိုတွေ့အောင်မရှာနိုင်ခြင်းဖြစ်တယ်။နံပါတ်2ကရတ္တနံပါတ်1ကကာမဂုဏ်နံပါတ်1ကရတ္တအမှန်အဖြစ်ရုပ်နေသောလုပ်ငန်းမှာပဲဖြစ်ဖြစ်တဲ့မြင့်မြတ်သောလုပ်ငန်းမှာပဲဖြစ်ဖြစ်ရတ္တရှိလို့ရှိတယ်။ရတ္တနော်ရတ္တအတွေ့အောင်ရှာနိုင်တယ်ဆိုလို့ရှိရင်လုပ်ငန်းမှာပျော်သွားတယ်ဒီလုပ်ငန်းကရတ္တအရမှာပေါ့။ အဲ့ဒါဆိုတော့ပျော်သွားတယ်ဒါမှမဟုတ်ရတ္တကိုမတွေ့ဘူးဆိုရင်လုပ်ငန်းမှာစိတ်ဝင်စားတော့ပြင်းလာတယ်ညှိငွေ့လာတယ်ဆိုတော့ရှင်မကတ္တဗလောင်းလျာဖြစ်တဲ့ပိပ္ပလိသုဒ္ဓတာရှင်မကတ္တဗယင်းလို့ရဟန္တာယင်းဖြစ်ခင်တော့ပိပ္ပလိသုဒ္ဓတာမေဘတ္တာတို့တောထွက်လာတယ်ပြင်းကြီးလာတောထွက်လာတယ်တရားအထုတ်တယ်ဒီတရားအထုတ်တဲ့ရတ္တကိုပြင်းအောင်ရှာနိုင်တယ်ပြင်းအောင်ရှာနိုင်တ
နဲ့မာထုတ်ချင်ပြင်းတယ်။ဘုရားဆံယွတ်နေတဲ့ယွတ်နေနဲ့မယွတ်ချင်ပြင်းတယ်။တရားနာနေတဲ့နာနေနဲ့အနာချင်ဘူး။ငိုက်ချင်။ငိုက်ချင်တယ်။
ကျင်းနေတာမျိုးတွေတော့ဘာဖြစ်လဲရတ္တမတွေ့သေးလို့ရတ္တတွေ့တယ်ဆိုကြတော့မငိုက်တော့အငိုက်နေတော့ရတ္တမတွေ့နံပါတ်1ကကာမဂုဏ်နံပါတ်2ကရတ္တနော်နံပါတ်3တမကြီးကဘာလဲဆိုငတ်မွချင်းနံပါတ်3တမကဘာလဲလဲငတ်မွချင်းမြင့်မြတ်သူများအနေနဲ့တဲ့မိမိရဲ့လုပ်ငန်းစသည်ပုံမှာစွန့်လွတ်ရန်စခြင်းဖြစ်တယ်တဲ့တိမ့်ပတ်ရန်စခြင်းမဟုတ်ဘူးတဲ့အဲ့ဒီမှာလည်းငတ်မွချင်းဆိုတာလည်းပါလာတာပဲတခါတခါနော်ဟိုကငတ်မွတရားငတ်မွပေါ့လေအဲ့ဒါမနဲ့တက်မှကြီးပဲနောက်နံပါတ်၄ကစရုဏတက်မှကြီးကပါလဲဆိုပြင်းရည်ချင်းတရားလို့လုပ်တယ်ရတ္တမတွေ့ပြင်းလာတယ်စီဝါလုပ်တယ်စီဝါရဲ့ရတ္တမတွေ့ပြင်းလာတယ်ကြောင်းတက်တယ်ကြောင်းတက်ချင်းပညာရဲ့ရတ္တမတွေ့ပြင်းလာဒါဓမ္မတာပဲနောက်နံပါတ်5တက်မှကြီးကမနဲ့တက်မှကြီးငိုင်းပြင်းချင်းနဲ့ထိနာမိတ်တာငိုင်းပိုင်းနဲ့ညီးနာနဲ့ဒါမနဲ့တက်မှကြီးငါးခုမြောက်တက်မှကြီးနဲ့ဘလူတွေအပြစ်ခံနေရပြီလေတို့ထက်ရဘယ်ဆရာလေးရဲ့နှစ်ထင်တက်တဲ့ကိုလမ်းပြလိုက်ပြီလေဘယ်ဦးစင်းရဲ့နှစ်ထင်တက်တဲ့လမ်းပြလိုက်ဘယ်ယောဂီရဲ့နှစ်ထင်တက်တဲ့ကိုနံပါတ်5တက်မှကြီးထိနာမိတ်တာငိုင်းတယ်ငိုင်းတယ်အိတ်ချင်းနဲ့စိတ်ထိုင်ပြီစိတ်ထိုင်ပြီစိတ်တွေထိုင်ပြီလားဗောငိုက်ချင်အချင်းငိုက်ပြီလားအဲ့ဒါလဲမာနကတက်မှနံပါတ်5တက်မှပဲနော်ဒီတက်မှတို့တော်တော်နှောက်တယ်တရားထိုင်ရင်လည်းမဲတမာတိရသွားတယ်လို့လည်းခေါင်းကတောင်းဆိုကြိုက်ကြတယ်တမာတိပဲရတယ်လို့ဘာလို့ခေါင်းငိုက်ကြတယ်နောက်နံပါတ်6သတ္တမတက်မှပါလဲဆိုရင်အကြောက်ကြောက်တာကြောက်တာလဲမာနရဲ့တက်မှပဲစိတ်တက်အားငယ်တဲ့လူကြီးဒီလူတွေကဒါကြောက်တတ်တယ်။နောက်နံပါတ်9မနက်ရဲ့တတ္တမတ္တမတော့ဘာလဲဆိုမပြတ်သားမှုဝိသိကိစ္စ။နောက်နံပါတ်10မနက်ကတ္တမဘာလဲဆိုအောက်ခြေလွတ်မှုတဲ့။ပါဠိအနေနဲ့ဆိုအခထံပတဲ့။အောက်ခြေလွတ်တာမခရဲ့အနေကျေစုကန့်တဲ့သဘောပေါ့။နောက်နံပါတ်9တတ္တမကြီးကတာယံမှုနိကန္တိမင်္ဂန်သောစင်ရင်စင်နိုင်ရင်ဖြင့်လုပ်ငန်းကိုဆောင်ရွက်သောအခါယင်းအကျိုးတရားအနေဖြင့်ထူးခြားမှုသည်တကယ်ပင်ဖြစ်ပေါ်လာတတ်တယ်တဲ့။လပ်ပတ်တကာရပုံများလာတယ်၊ကိုယ်တင်ကြိုးစောလာတယ်၊ဒီစားမှုလည်းရတတ်လာတယ်၊ကိုယောင်ကွာလည်းထုံလင်းတော့ပါလာတယ်၊ပီတိတွေဖြစ်မယ်၊ပတ္တိတွေဖြစ်မယ်၊တဏှာတွေဖြစ်မယ်၊ဝရိယတွေဖြစ်မယ်၊ဒုက္ခတွေဖြစ်မယ်၊ဉာဏ်တွေပေါ်မယ်၊တတိတွေဖြစ်မယ်၊တမာတိတွေဖြစ်မယ်။အဲ့ဒီတရားတွေထူးထူးခြားခြားတက်လာတတ်တယ်တဲ့။အဲ့ဒီအခါမှာตาญาณุตนะนิกันติဆိုတာပေါ်လာတတ်တယ်တဲ့အဲ့လိုပေါ်လာတဲ့นิกันติအပေါ်မှာတဲ့นิกันติအနေအချင်းပေါ်လာခြင်းမဟုတ်ဘဲနဲ့တရားနိုင်ငွေ့လျင်မှုဓမ္မတတိအယောင်ဆောင်ပြီးတော့ပေါ်လာခြင်းဖြစ်တယ်တဲ့นิกันติတတ်မှတ်မှုကိုကဓမ္မတတိလို့သွားထင်တယ်တရားနဲ့ငွေ့လျော်တယ်လို့ကိုယ့်ကိုထင်လိုက်တာအဲ့ဒါမနက်ကတတ်မှတ်ကြည့်တယ်အဲ့ဒါလည်းခံနိုင်ရှိရမယ်ဓမ္မတတိဖြစ်ဖို့လိုတယ်တရားပေါ်မှာငွေ့လျော်မှုนิกันติဆိုတဲ့ตาญาณุမဖြစ်စေနဲ့ဒီအကျော်စောတွေထင်ပေါ်မှုတွေထင်ရှားပီတိဖြစ်တယ်ပီတိကိုသွားပြီးတော့ကိုယ်တာယာနဲ့ပတ္တိဖြစ်တယ်တာယာနဲ့တဏှာဖြစ်တယ်ဝိရိယဖြစ်တယ်ဒုက္ခဖြစ်တယ်ဉာဏ်ပေါ်တယ်တတိဖြစ်တယ်သမာဓိရတယ်ဒါပေါ်မှာသွားပြီးတော့နိဂန်တိဖြစ်သွားတယ်တာယာသွားတယ်ဆိုရင်အဆင်ပြေဘူးဓမ္မတတိဖြစ်ဖို့လိုတယ်အဲ့ဒါတကယ်လို့နိဂန်တိဖြစ်သွားပြီးတာယာသွားပြီးဆက်လို့ဆရာအဲ့ဒါမနက်ကတတ်မှကြီးဝုံဘုံဘုံနဲ့ခံလိုက်ရတာပဲတဲ့မနက်ဆော်လိုက်တာပဲတော့ဆယ်ခုမြောက်တတ်မှကြီးတော့ဘာလဲဆိုရင်မိမိကတော်ကြောင်အခြားသူကမိမိလောက်မတော်ကြောင်ပြောဆိုခြင်းဖြစ်တယ်ကိုယ့်ကိုတော်တယ်သူများကိုယ့်လောက်မတော်ဘူးဆိုတာမျိုးလေးညပြောတတ်ကြတယ်မိမိကတော်ကြောင်ပြောဆိုခြင်းကအတုကန္တနာတဲ့ဒီလိုခေါ်တယ်လေသူများကမိမိလောက်မတော်ကြောင်ပြောဆိုခြင်းပရဝံပနာတဲ့အဲ့ဒါမနက်ရဲ့သတ္တမမြောက်ဆေကူးမြောက်တမကြီးတဲ့ပိပလိသရုသာတို့မေပတ္တာတို့ဒါတွေကိုနိုင်တယ်ပိပလိသရုသာမေပတ္တာဆိုတာရှင်မကတ္တပါတို့ရဲ့ငယ်ဘဝနေထိုင်အဲ့ဒီတမကြီးတွေတို့ဘဝတည်တဲ့နည်းဖြစ်ရှင်းရဟိအဲ့လိုဖြစ်ရှင်းနေဆိုရင်ပညာပါတာရမာလုံးရဖြစ်ပြီပညာတိကိုတော့ပြတ်တတ်တက်ပြီးတော့အာတောကောတောကိနေပစံတောကဖြစ်နေတဲ့သူတွေကိုကိုကတောကကင်းကင်းနဲ့နှမ်းပြီးတော့ကြည်နိုင်တယ်အာတောကောတောကိနေပစံနောက်တစ်ခုကပပတထောဝဘုမတ်တိဘာလုံးပပတထောဝဘုမတ်တိဒီရောပါဠိအဝိခတိတောင်ပေါ်မှာ
ောင်ထိပ်ပေါ်မှာတည်နေတဲ့သူကမြည်ရသူတွေကိုမြေဘဝနေတွေကိုလမ်းမြင်ရတယ်လို့တဲ့ပညာရှိတော်ကောင်းတွေကမိုင်းမဲတဲ့သူတွေကိုလမ်းပြီးတော့မြင်ရတယ်ဘာနဲ့ကြည့်တာလဲဆိုတော့ပညာပါတာမှာလို့ဆရာပညာသိလို့ဆိုတော့ပြတ်တတ်တက်ပြီးကြည့်တာဘာတွေမြင်လဲဆိုရင်အာတော်ကကုရံတော်ကခင်ခင်နဲ့တောကိနေပဇံတော်ကဖြစ်နေတဲ့သူတွေကိုကြည့်တယ်တဲ့ဘာနဲ့ကြည့်တာလဲပမာဒံအပမာဒိနယတနုတတိပန္တိတော်တဲ့ပညာရှိတဲ့သူတွေဟာဒိမ္မာတဲ့သူတွေဟာမမေ့မလျော့ခြင်းဖြင့်မေ့လျော့နေတဲ့သူတွေကိုမြင်နိုင်တယ်နော်ပညာပတာရမာရုံရှာဖြစ်အောင်လုပ်ဟိတက်နေတယ်မြတ်အဲ့လိုမမေ့မလျော့မပေါ်မဆတဲ့အပမာဒနဲ့နေရင်မမေ့တဲ့အပမာဒနဲ့နေရင်လူလိမ့်မှာနော်နိဗ္ဗာန်ကြီးရောက်နိုင်တယ်ကုသမလန်ချမ်းသာတမလန်ချမ်းသာမမေ့မလျော့မပေါ်မဆတဲ့အပမာဒဆိုတာဘာလဲဆိုရင်မမေ့ဆိုတာတတိမလျော့ဆိုတာဝရိယမပေါ်ဆိုတာတမာတိမဆဆိုတာပညာတတိယနောက်တစ်ခုကဝရိယရဲ့နောက်တစ်ခုကတမာတိရဲ့နောက်တစ်ခုကပညာရဲ့အဲ့ဒါနဲ့နေရင်အဲ့ဒါမမေ့တဲ့သူဖြစ်တဲ့အတွက်လူလိမ္မာအဲ့ဒီတတိလည်းမရှိဘူးတမာတိလည်းမရှိဘူးဝရိယလည်းမရှိဘူးပညာလည်းမရှိတော့ဘူးသူမေ့တဲ့သူတွေကတော့လူမိုင်းကိုယ့်ကိုမေ့တော့သူလူမိုင်းလားမမေ့တဲ့သူလူလိမ္မာလားကိုယ့်ကိုယ်ကိုသုံးသပ်မိုက်တဲ့သူဆိုရင်လိမ္မာတဲ့သူဖြစ်အောင်လုပ်လိမ္မာတဲ့သူဆိုရင်ဆက်ပြီးတော့လိမ္မာအောင်လုပ်စောစောကမနက်ရဲ့တတ်မကြီး10ခုရဲ့ဓာန်လည်းလွတ်အောင်တတ်နိုင်သမျှယုံစောစောကပြောခဲ့တဲ့တံဝေကဝုထု10ပန်းကိုလည်းတတ်နိုင်သမျှဆင်ခြင်အဲ့ဒီတတ်နိုင်သမျှဆင်ခြင်အဲ့ဒီအရာကနေလွတ်အောင်ယုံလို့ရှိရင်တဲ့ဘာဖြစ်ပြီလဲဆိုပညာပါဒရမာရုံရှာဖြစ်ပညာတိဟုတော့ပြတ်တတ်တက်ပြီးတော့အာတောကောတောကိတိပစံတောကကင်းကင်းနဲ့စိုးရိမ်မှုမရှိဘဲနဲ့တောကဖြစ်နေတဲ့စိုးရိမ်နေရတဲ့တတ္တဝါတွေကိုမြင်ရတယ်အဲ့လိုတက်နေတဲ့မြမြင်အောင်ရှုကြကြည်ကြဘာနဲ့ကြည့်နေဆိုအပမတာနဲ့ကြည်ကဲအပမတာလို့ခေါ်တဲ့မမေ့မလျော့မပေါ့မဆတဲ့အပမတာနဲ့နေကြသဖြင့်အပမတာရှိတဲ့လူတွေသာရရှိနိုင်တဲ့မတိယံဖြစ်တဲ့နိဗ္ဗာန်တန်ရောဒီဝဒီယုတ်ဒီခန္ဓာနဲ့တရားလူတရားမြတ်တွေတည်မြင်ပြီးတော့ရရှိခံစားနိုင်တဲ့ပြတော်ကောင်းတွေဖြစ်နိုင်ကြပါစေကောင်းတည်းအလုံးချမ်းမပါစေချမ်းသာပါစေ